ဖြူလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟရှိလူပြည်သူအလုံးကြားမှချမ်းသာဖေးရကေလူရဆန္ဒပြပါသည်ယခုဩဂုလ17ရက်ကနေ18ရက်ကြားမှာ12ရာသီဘွားစီရဲ့ကံတရားပြောပြပါမယ်တရားဒီဘွားစီကဇူလိုင်23ဩဂုလ23ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာသီဘွားစီကယခုကာလမှာအလုတ်ဟောင်းနေရာဟောင်းနိုင်ငံဟောင်းပြတ္တနာဟောင်းအိမ်ဟောင်းရောင်းပြောင်းထွက်ခွာဆွန့်လွတ်ပြီးအလုတ်တိရာသူတိစီးပွားတိကံတရားအတိဖြစ်စဉ်ဖြစ်ရအတိတွေပေါ်လာမှာဖြစ်ပါတယ်သူတစ်ပါးရဲ့အယုံကြည်မလွယ်လိုက်ပါနဲ့အခက်ခဲကြားတွေကထုပေါက်အောင်မြင်မယ်လူတိတွေနဲ့ပဝန်းကျင်တိတွေနဲ့ရာသူဂုံသူအတိတွေနဲ့ပတ်သက်ဆက်ဆံပြီးအကျိုးများမှာဖြစ်ပါတယ်ခရီးကောင်းလည်းတော့ရမယ်ကျမ်းမာကြီးလည်းကောင်းဝေးရမယ်အဝိဒယာရွှေရောင်ငွေရောင်အသားရောင်နတ်ပြရောင်ထီထိုးရင်၄နှစ်ခွန်ပတ်လည်ထိုးပါပတိစိတ်ဘုဒ္ဓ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 နဲ့ပတိကုပ္ပစိတ်ပါငွေလိုချင်တယ်ဆိုရင်ကောင်းချင်းတုတ်ငါပြောတုတ်ဖက်နဲ့ထုတ်တဲ့အထုတ်ထဲပစ္စည်းများဖရာတရားတန်ခါလှူပါပဝန်းကျင်ကျွေးပါခုနှစ်ရပြည့်အောင်လုပ်ပါဖြူလိုက်စတိုင်ကိုကြည့်ရှုနေသောပိဋကကြီးပြည်တွင်းပြည်ပမှာဘေးခတ်တဲ့ရခတ်တဲ့တောကခတ်တဲ့မှန်သမျှကင်းငြိမ်ပြီးချမ်းသာဒုက္ခနိဗ္ဗာန်ရောက်ကောင်းကျိုးလူရာပြကြပါစေဗျာ။